လစ်သူအေးနီးယားဇာတိဘွားဒီလီယာမာခါရိုဗာဟာယူကရိန်းမျိုးသားတအုပ်နဲ့လက်ထပ်ပြီးပြီးခဲ့တဲ့နှစ်40လောက်ကတည်းကခီးဖ်မြို့မှာပြောင်းရွှေ့နေထိုင်ခဲ့ပါတယ်။ဇန်နဝါရီနေ့ရက်အစောပိုင်းခီးဖ်မြို့ကိုရုရှားဘက်ကဒုံးကျည်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တဲ့အချိန်မှာမာခါရိုဗာကနေမှာရှိနေခဲ့တာပါ။တမူရှော့ဖ်ဆေဘူလော့ဝစ်ကောလ်ကာအဲ့ဒီအချိန်ကျမအိမ်မှာပါဗီဒီယိုမှန်ကွဲစာတွေကြားခဲ့ပေမဲ့စောင်းနဲ့အုပ်ပြီးကာလိုက်လို့ဘာမှမဖြစ်ခဲ့တာပါအပြည့်စည်းတွေအတွက်ရောကြီးဖြစ်ယူကရိန်းဆိုးရဆီကဒေါ်လာ260လောက်ပြန်ရခဲ့ပါတယ်ပြင်သစ်လူသားချင်းစာနာထောက်ထားမှုကူညီရေးအဖွဲ့တခုကနောက်ထပ်260ပေးမယ်လို့ကန့်လန့်မိမဲ့ဒီငွေကဆုံးရှုံးမှုတွေကိုမကာမိနိုင်ဘူးလို့သူကပြောပါတယ်жити що робити тому що нема ні світла ні газу ні води нічого на Чмаро бема не я мле раун тру ме пьо най де бау эйма ми ме я бау гэс нэ йе лэ ме я бау мне ня рон га ро чао на чао ма не зя я ло кэн ма де га на тэт грин ни бо ма эй я ба де дита гэн си дина ван нэ ни га ро а пьэ си ви го ку пи ро шин пе жа ба де ди ло тай кай му ри жоу ла йе дита гэн ту ви нэ сэт твэ пи чэно ро ку ни пе ни ба де အခုရုရှားတိုက်ခိုက်မှုကြောင့်စာတင်ကြောင်တစ်ကြောင်လေးထိခိုက်ပျက်စီးခဲ့ပါတယ်။ဒါပေမဲ့လာရောက်ခိုလုံသူတွေကိုဒီကြောင်မှာနေရာချထားတာပါ။မိုးတန်နှင်းတန်ကာကွယ်ဖို့အတွက်ပျက်စီးနေတဲ့ကြောင်ပဒင်းပေါက်တွေကိုစည်တနာဝန်ထမ်းတွေကအကူအညီပြင်ဆင်ပေးခဲ့ပါတယ်။စည်တနာဝန်ထမ်းတွေထဲမှာနော်ဝေးလူမျိုးသောမတ်လန်လည်းပါဝင်ပါတယ်။ယူကရိန်းကိုရုရှားကျူးကျော်စစ်ဆကြတဲ့ကသူကယူကရိန်းတပ်ဖွဲ့တွေအတွက်စည်တနာဝန်ထမ်းအကူအညီဆောင်ရွက်ပေးခဲ့ပါတယ်။အစောပိုင်းကတော့နော်ဝေးမှာလူငွေတွေကောက်ခံပြီးဒရုန်းတွေဝယ်ပေးခဲ့တာပါ2023ခုနှစ်အလယ်ပိုင်းမှာတော့ခီးဖ်ကိုလူကိုယ်တိုင်လာရောက်ပြီးသူကစည်တနာဝန်ထမ်းကူညီပေးနေပါတယ်နိုင်ငံတော်တော်များများကယူကရိန်းကိုကူညီပေးနေကြပါတယ်ဒီအတွက်တိတ်ကိုကျေးဇူးတင်ပါတယ်ဒါပေမဲ့အားလုံးပါဝင်လာဖို့လိုပါတယ်အမေရိကအနေနဲ့လည်းအကူအညီဆက်ပေးဖို့လိုပါတယ် NDA OO ဆွဲအချက်ပေးတံတွေကြားတဲ့အခါစည်တနာဝန်ထမ်းတွေလှုပ်လှဆကိုရက်ပြီးတော့ပြေးလွှာပုန်းခိုကြရပါတယ်ရရှားလီကြောင်တိုက်ခိုက်မှုတွေကြောင့်နေအိမ်တွေပျက်စီးအိမ်နီးနာချင်းတွေဆုံးရှုံးခဲ့ရတဲ့ယူကရိန်းဒုက္ခသည်တွေအတွက်တော့ရွေးချယ်စရာမရှိတဲ့ဒီအခြေအနေမှာစာတင်ကြောင်းတွေမှာပဲခိုးလုံနေကြရပါတယ်ရှင်